မင်္ဂလာပါရှင်ကျမချီချိုဆမ်းပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်စကိုင်းတိုင်းတမူးခရိုင်တမူးမြို့နယ်ကနန်ကျေးွာကအရက်သားပြည်သူတွေကိုစစ်တပ်ကလေကြောင်းနဲ့ဗုံးကျဲတိုက်ခိုက်မှုမှာပြည်သူ18ယောက်သေဆုံးပြီးဒါကိုစစ်ရာဇဝမှုအဖြစ်စုံစမ်းဖို့လိုအပ်တယ်လို့ပြည်ထောင်အခြေစိုက်နိုင်ငံတကာလွတ်ငြိမ်ချမ်းသာ권အဖွဲ့ AI ကပြောပါတယ်ဒီတက်ခတ်မှုတွေကိုစစ်ရာဇဝမှုအဖြစ်စုံစမ်းစစ်ဆေးရမှာဖြစ်ပြီးကုလသမဂ္ဂလူ့ကျော်ရေးကောင်စီကမြန်မာနိုင်ငံကအခြေအနေကိုနိုင်ငံတကာရာဇဝမှုဆိုင်ရာတရားရုံးကိုလွှဲပြောင်းပေးတဲ့နဲ့နိုင်ငံတကာဥပဒေအရဒီရာဇဝမှုကျူးလွန်သူတွေကိုတရားမျှတမှုပေးရမယ်လို့ AI အဖွဲ့ရဲ့အကြက်တဲတုတ်ပြမှုဆိုင်ရာအစီအစဉ်ရဲ့ဒါရိုက်တာကပြောပါတယ်ကနန်ရွာလေကြောင်းတက်ခတ်မှုကိုတော့ပြီးခဲ့တဲ့ဇန်နဝါရီလ9ရက်မနေ့ပိုင်းမှာကျူးလွန်ခဲ့ကြတာဖြစ်ပြီးတနင်္ဂနွေဖျားကြောင်ဝုတ်ပြပွဲရှိတဲ့အချိန်အရက်သားပြည်သူတွေစီကားနေတဲ့ရက်ရွာအပေါ်ကိုစစ်အုပ်စုကဖြစ်အပြင်းဘုံတွေကျဲချတိုက်ခိုက်ခဲ့ကြတာလို့သိရပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ကလည်းအဆိုပါကျူးလွန်မှုတွေအတွက်တာဝန်ခံမှုရှိစေမဲ့နိုင်ငံတကာဒေသဆိုင်ရာနဲ့တနိုင်ငံချင်းတရားစွဲဆိုအရေးယူနိုင်ရေးကြိုးပမ်းမှုတွေမှာပါဝင်အားထုတ်လှုံ့ဆော်ကြဖို့တောင်းဆိုထားပါတယ်။စစ်တပ်ဟာနိုင်ငံရေးစစ်ရေးသက်တမ်းရေးမျက်နှာစာအလုံးမှာပုံမရှုံးနေလာတာနဲ့အမျှအရက်သားပြည်သူတွေကိုလေကြောင်းကနေဖြစ်အပြင်းဘုံတွေအသုံးပြုပြီးပုံမတွုံးမြင့်အကြမ်းဖက်တက်ဖြတ်လာတာကိုလည်းသက်သေအထောက်ထားအများပြားရရှိနေတယ်လို့ပြောပါတယ်။ဒါ့အပြင်အာဆီယံအဖွဲ့ရဲ့အချက်၅ချက်ပါဘုံသဘောတူညီချက်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့မြမအရေးဆုံးဖြတ်ချက်2669တို့ကိုလည်းလုံးဝလေစားလိုက်နာမှုမရှိတဲ့အပြင်ကလေးတငယ်တွေကိုတက်ဖြတ်တာထိခိုက်ဒဏ်ရာရစေတာတွေရရွာဘာသာရေးအဆောင်တွေစာသင်ကျောင်းတွေကိုပြစ်မှတ်ထားတက်ခိုက်တာတွေကျူးလွန်နေတယ်လို့ဆိုပါတယ်ရှင်ကွေနီပြည်နယ်မှာကွေနီပြည်ရဲဌာန KSPS ခန်း14ခုထိဖွဲ့စည်းခဲ့ပြီးပြည်သူလူထုအတွက်အခြေပြုတဲ့လုပ်ငန်းတွေဆောင်ရွက်သွားမယ်လို့ KSP အဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ် KSPS ခန်းအမှတ်14ကိုဖေဖော်ဝါရီလထဲမှာဖွဲ့စည်းခဲ့ပြီးကွေနီပြည်နယ်နဲ့ရှမ်းပြည်နယ်အဆက်ရှိနေရာဒေသတွေမှာရန်တရားလည်ပတ်စေတယ်လို့ဆိုပါတယ်။အာဏာရှင်စနစ်ကိုဆန့်ကျင်ပြီးဖက်ဒရယ်ဒီမိုကရေစီစနစ်ကိုအခြေခံပြီးမှတရားဥပဒေစိုးမိုးရေး၊လုံခြုံရေးနဲ့ပြည်တွင်းဝန်ဆောင်မှုလုပ်ငန်းတွေဆောင်ရွက်သွားဖို့ဆိုပြီးအခုလိုဖွဲ့စည်းခဲ့တာလို့လည်းပြည်ကြားရေးတာဝန်ခံကိုဘိုဘိုကပြောပါတယ်။လက်ရှိမှာတော့ပြစ်မှုပြစ်ဒဏ်ဆိုင်ရာကိစ္စရပ်တွေကိုကွေးစင်အရေးယူတာအပြင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်တာတွေလည်းရှိတယ်လို့ဆိုပါတယ်။KSP ရဲ့ဌာနကိုအဂုလ25ရက်2021ခုနှစ်ကစပြီးဖွဲ့စည်းကအခုလက်ရှိအချိန်မှာတော့ရဲဌာန14ခုထိတိုးမြင့်ဖွဲ့စည်းထားပြီးပြည်သူအထွတ်အထိပ်ကိုပြုမဲ့လုပ်ငန်းစဉ်တွေဆက်လက်တိုးမြင့်ဆောင်ရွက်သွားမယ်လို့လည်းသိရပါတယ်ရှင်။ဆလင်ကြီးမြို့နယ်လက်ဗရောင်းတောင်ဒေသဘေးစစ်ကြောင်းဟာအနာသိန်းစစ်ကောင်စီကိုအလိုမရှိကြောင်းစုယုံချီတက်ဆန္ဒပြခဲ့ကြပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါအစုံတက်အောင်ပွဲစီလူမှုလှိုင်းနေတဲ့တက်ဆုံဖွင့်ရွက်ကုံလွင့်ချီစာကားပါပိုစတာဘန်နာတွေကင်ပြီးဒီနေ့မှာဆရာနာရှင်စနစ်ကြဆုံးရေးကျွေးကြော်တန်းနေနဲ့ခြိတက်ဆန္ဒပြခဲ့ကြတာပါတယောက်တည်းပဲထွက်ပြီးဆန္ဒပြအဲ့ဒီတယောက်တည်းရဲ့အတန်ဟာအနာရှင်ရဲ့ရင်ဝကိုစောက်ကန်တာနဲ့အတူတူပဲဒါကြောင့်ကပောင်းမှာရှိမရတော်လန်ရေးတွေထဲမှာလက်နက်မဲ့လူလူတိုက်ပွဲကအမြင့်ဆုံးသောတော်လန်ရေးအတိမ်မွေဆုံးသောတော်လန်ရေးဖြစ်တယ်ဒါကြောင့်လူလူဒပိတ်တိုက်ပွဲတွေစကန်းဝေးကြီးနောက်ဒုတိယလိုင်လုံးကြီးပေါ်ပေါက်လာမယ်ဆိုရင်တော့ကျွန်တော်တို့ရဲ့တိုင်းပြည်ရဲ့အချိုးကွေးကမြန်မြန်ဆန်ဆန်နဲ့အရွေ့များလာမှာဖြစ်ပါတယ်စလင်းကြီးမြို့နယ်လက်ဗရောင်းတောင်ဒေသခံပြည်သူလူထုတွေကလည်းဆန္ဒပြပွဲအတွင်းမှာပူးပေါင်းပါဝင်ခဲ့ကြပါတယ်ဆန္ဒပြလက်ရရင်အကြောင်းကတော့စစ်အာဏာရှင်ကိုဆန့်ကျင်အောင်လို့ဆန့်ကျင်ခြင်းလို့မို့တွန်းလာနိုင်မှုတနေရနေတစ်ထောင်တနေရနေပါဝင်ခြင်းနဲ့စိတ်ရှိလို့မို့လိုက်တာလားပါလူလူတိုက်ပွဲအဖြစ်တဲ့အစားကအမေပြောချင်တာကအမေပြောချင်တာကတော့တော်လန်ရေးစိတ်ဓာတ်ပြင်းထန်လို့ပါ
အဲ့ဒီမင်းအွန်လိုင်းကိုမကျေနပ်လို့သားတွေသမီးတွေကိုကြောင်းပြောင်းနေတဲ့အတွက်အမေတို့ကကလေးတွေအတွက်ကိုအများအားနေစင်နဲ့မြတ်ထွက်နေရတာပါတပိတ်တိုက်ပွဲကိုအခုလိုလက်ပရောင်းတောင်ဒေသစလင်းကြီးမြို့နယ်သခိုင်းတိုင်းနယ်အတွင်းမှာနေစင်ဆန္ဒပြပွဲတွေပြုလုပ်နေကြသလိုပဲမြန်မာတိုင်းနိုင်ငံလုံးနဲ့နိုင်ငံတကာကိုရောက်ရှိနေကြတဲ့မြန်မာနိုင်ငံသားတွေကလည်းနေစင်ဆန္ဒပြပွဲတွေစီစဉ်ပြုလုပ်ကြစီကျင်တယ်လို့လက်ပတော်တောင်ဒေသဆန္ဒပြပွဲအတွင်းကနေတိုက်တွန်းသွားခဲ့ပါသေးတယ်ခင်ဗျာကျွန်တော်မောင်တူပါထိုင်းနိုင်ငံမှာစစ်ကောင်စီကိုဝင်ငွေအခွန်ပေးဆောင်နေသူဦးရေဟာနေ့စဉ်အယောက်တစ်ထောင်လောက်ရှိတယ်လို့ဘန်ကောက်မြို့ကမြန်မာတန်ရုံးရဲ့ထုတ်ပြန်ချက်အရသိရပါတယ်ထိုင်းနိုင်ငံရှိစစ်ကောင်စီတပ်ရုံးအနေနဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ13ရက်ကစတင်အခွန်ကောက်နေတာဖြစ်ပြီးဒီနှစ်ဖေဖော်ဝါရီလ10ရက်အထိ 35,919 ဦးအခွန်ထမ်းဆောင်ခဲ့ပြီဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။အခုလိုအခွန်ပေးဆောင်တာဟာအလို့သမားတွေရဲ့လိုလားတဲ့ဆန္ဒကြောင့်မဟုတ်ဘဲအခွန်ဆောင်မှ passport သက်တမ်းတိုးပေးတဲ့အကြံကိုင်မှုကြောင့်ဖြစ်တယ်လို့ထိုင်းရောက်မြန်မာလူသားတချို့ကပြောပါတယ်။passport အခက်ခဲရှိနေတော့လွတ်ဆန်ဖို့ကမလွယ်ဘူးလို့မဲဆောက်မြို့မှာရှိတဲ့မြန်မာလူ့သမားတဦးကပြောပါရယ်စစ်ကောင်စီအနေနဲ့ထိုင်းနိုင်ငံအပြင်မလေးရှားစင်ကာပူတောင်ကိုရီးယားဂျပန်မကာအိုဟောင်ကောင်ရောက်မြန်မာနိုင်ငံသားတွေရဲ့ဝင်ငွေရဲ့နှစ်ရာခိုင်နှုန်းကိုဖိအားပေးကောက်ယူနေတာဖြစ်ပါရယ်အခုမဆောင်ရင် passport သက်တမ်းမတိုးပေးသလိုကောက်စစ်ဆိုင်ရာလုပ်ငန်းတွေလုပ်မပေးဘူးလို့သက်ဆိုင်ရာတယုံတွေကဆိုပါရယ်ဒီပားရောက်မြန်မာလူ့သားတွေအနေနဲ့သက်ဆိုင်ရာနိုင်ငံတွေမှာအခွန်ဆောင်ထားကြတာဖြစ်လို့အခွန်နှစ်ထပ်မပေးဆောင်နိုင်ကြောင်းနဲ့စစ်ကောင်စီဝင်ငွေရလမ်းကိုလက်မခံနိုင်ဘူးဆိုပြီးထုတ်ဖော်ဆန္ဒပြတာတွေလည်းရှိခဲ့ပါတယ်စစ်ကောင်စီကတော့နိုင်ငံသားတွေမြန်မာနိုင်ငံကိုပြန်ရောက်ချိန်မှာမြို့နယ်ပြည်တွင်းအခွန်ဦးစီးဌာနမှာငွေရပြေစာကိုပြသပြီးငွေဖြူအခွန်ကီလိုခွင့်ငွေတွက်ချက်ကမြေကွက်နေအိမ်တိုက်ခန်းမတော်ရင်စတာတွေဝယ်ရင်ဝင်ငွေခွန်ကင်းလို့ခွင့်ရရှိမယ်ဆိုပြီးဆွဲဆောင်ထားပါတယ်ရှင်ဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကချွတ်ချူဆမ်းပါကျေးဇူးတင်ပါတယ်ရှင်